ဒီနေ့မှာတော့2022ခုနှစ်ကထွက်ရှိလာတဲ့စာရာအမီယာစိတ်ဝင်စားဖို့ရလက်ကွက်များနဲ့အိန္ဒိယရဲ့အထူးအေဂျင့်စပိုင်မှုကင်းဇာကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နယ်စပ်မှာထီကယုံတွေဖြစ်ပွားနေတယ်လို့သတင်းတွေကကြေညာနေခဲ့ပါတယ်။အိန္ဒိယနိုင်ငံတော်လုံခြုံရေးချန်ပီယံဖြစ်တဲ့အိဗရာဟန်ကိုအမိမသိလူတူကပြန်ပေးဆွဲသွားခဲ့ပါတယ်။ပြီးတော့သူကအိဗရာဟန်ကိုတတ်ဖြတ်ပစ်ခဲ့ပါတယ်။အိန္ဒိယနိုင်ငံနိုင်ငံရေးပါတီကြီးတို့ဟာတီထောင်ထားခဲ့တာကြာပြီဖြစ်ပေမဲ့လည်းကြော်ကြားမှုရှိခဲ့တာကြောင့်ပါတီဝင်တွေဟာသူတို့ပါတီနာမည်ရဖို့လူတူကြားနာမည်ကြီးစေဖို့မလုပ်ကြမလဲလို့ခေါင်းငင်းဆိုင်ဆွေးနွေးနေခဲ့ကြပါတယ်။ပါတီဝင်လူငယ်တူကကျွန်တော်တို့ဆန္ဒပြကြမယ်ပြီးရင်အထီးကယုံတွေဖန်တီးကြရမယ်တာဝါလန်းဆောင်မှာရုပ်ထုတစ်ခုကိုအဝိနဲ့ဖုံးထားတယ်လို့ဆိုလိုက်တဲ့အခါတူကဘာရုပ်ထုလဲလို့မေးလိုက်ပါတယ်အဆိုပါလူငယ်ကအဲ့ဒါကဘာရုပ်ဖြစ်ဖြစ်ကိစ္စမရှိဘူးကျွန်တော်တို့ကအဲ့ရုပ်ထုကအကာကိုဖယ်ပေးဖို့ဆန္ဒပြကြမယ်စူပူမှုကနေအကြမ်းဖက်မှုဖြစ်ပြောင်းလဲရမယ်ထိတ်ကလူကိုစွဲချနိုင်သူကအာနာပူရလာမှာပဲထိတ်ဆုံးမှာရေပန်းစားနေတာကတမီးနာတူကရဲရာရှိအင်စပက်တာဗီဂျေပဲတမီးနာတို့ကရဲတွေနေရာရနေတာလဲသူ့ကြောင့်ပဲဒီစူပူမှုနဲ့သူ့နာမည်ကိုဖျက်ဆီးပြရမယ်သူ့ကိုဗီလိန်လုပ်ပြီးကျွန်တော်တို့ဆရာကိုဟီးရိုးအဖြစ်ပုံဖော်ရမယ်လို့အကြံပေးခဲ့တာကြောင့်အဆိုပါပါတီလူကြီးကလည်းသဘောတူခဲ့ပြီးသူတို့အစီအစဉ်တွေကိုဆွဲခဲ့ကြပါတယ်ဒါကိုပါတီအတွင်းလက်ဖေးလာဖို့တဲ့ကလေးတူကကြားသွားခဲ့ပြီးသူကရဲကိုအကြောင်းကြားခဲ့ပါတယ်တကယ်တော့သူဟာရဲတွေအတွက်စပိုင်တယောက်လဲဖြစ်နေခဲ့ပါတယ်နိုင်ငံရေးပါတီကလည်းစူပူဆန္ဒပြဖို့ချီးစားတွေကိုငှားရမ်းနေခဲ့တာကိုလည်းရဲတွေကထောက်လန်းသိရှိနေခဲ့ပါတယ်။ဒါကြောင့်ရဲရရှိကြီးတွေကရဲတွေကိုခေါ်ယူတတိပေးခဲ့ပြီးသူတို့ဆန္ဒပြကြလိမ့်မယ်။သူတို့ခွင်နဲ့မွေနဲ့သူတို့ရဲ့ပြစ်မှတ်က VJ ပဲ။အဲ့တော့ဒီကိစ္စကို VJ ကိုမကင်တွယ်စေနဲ့လို့တတိပေးမှာကြားခဲ့ပါတယ်။ဆန္ဒပြတဲ့လူတွေကစီစဉ်ထားတဲ့အတိုင်းအထီးကယုံဖြစ်စေရန်ကြံစီဆန္ဒပြနေစမှာပဲ။ Inspector VJ ရောက်ရှိလာခဲ့တာကြောင့်ရဲတွေဟာအနှဲငယ်တုံလို့သွားခဲ့ပြီး VJ ကတော့တည်ငြိမ်စွာနဲ့ပဲလူအုပ်ကြီးနာကိုသွားကဆန္ဒပြတာကလူတိုင်းရဲ့အခွင့်အရေးပဲခမားတို့ငိမ့်ညမ်းစွာဆန္ဒပြကြပါရဲတွေကခမားတို့ကိုစောင့်ရှောက်ပေးပါလိမ့်မယ်လို့ပြောဆိုလိုက်တဲ့အခါပြဿနာရှာဖို့ဆန္ဒပြနေတဲ့လူအုပ်ကြီးဟာအနှဲငယ်ကြောင်တောင်တောင်ဖြစ်သွားခဲ့ကြပါတယ်လမ်းပေါ်မှာပလင်းတွေခွဲထားတာတွေ့လာလို့ဆန္ဒပြသူတွေကရီးတဲ့တဲ့ပြောတဲ့အခါ VJ ကကြုံမမြင်ဘူးဒါကြောင့်အရေးရှိလို့မရဘူးလို့ပြောလိုက်တဲ့အခါဆန္ဒပြသူတွေကပူပြီးတော့ဖြတ်စည်းပြကြပါတော့တယ်အဲ့နောက် VJ ကပြည်သူတွေကတရားဝင်တိုင်ချက်မဖွင့်ခြင်းအရေးယူလို့မရပါဘူးကျုပ်တို့လက်တွေအချီနှောင်ခံရရပါလေဒါပေမဲ့ရဲတွေရဲ့သူတို့ကိုသူတို့တန်ဖိုးထားတဲ့စိတ်ကိုစွာပေးရင်တော့ကိစ္စတွေကထိနိုင်မှာမဟုတ်တော့ဘူးလို့ပြောလိုက်တဲ့အခါမှာတော့ဆန္ဒပြသူတွေကရဲရုပ်ကိုမိရှို့ပြီးစူပူအောင်ချွမှုဖြစ်အောင်ကြိုးစားကြပါတော့တယ် VJ ကရေကားစီးကိုခေါ်လိုက်တဲ့အခါရဲတပ်သားချို့ဟာရေကားနဲ့အတူရေပိုက်တွေကိုကိုင်းပြီးဆင်းလာကြပါတယ်ဆန္ဒပြနေတဲ့နေစားလူအုပ်ကြီးကဆူနာမီတောင်ငါတို့ကိုဆွဲချလို့မရတာဒါကိုများလူစုခွဲဖို့ရေကားခေါ်လာသေးတယ်လို့လှောင်ပြောင်ရီမောနေကြပြီလူစုကကျွန်တော်တို့ကမီးညွန်မီးဆွဲတွေလို့ဆိုပြီးတစုကကျွန်တော်တို့ခေါင်းဆောင်အတွက်ဆိုအသက်တောင်စည်ပေးနိုင်တယ်လို့ဆိုကလှုပ်လေပိုက်နဲ့ထိုးလိုက်ဆမ်းပါလို့စိန်ခေါ်ခဲ့တဲ့အခါ VJ ကရေပိုက်ကကျလာတဲ့ရေတစ်ဆက်နှစ်ဆက်ကိုမီးရှို့ပြလိုက်ပါတယ်ဆန္ဒပြလူတွေကဒီဟာကရေကားမဟုတ်ဘူးစီကားကြီးလို့အလံတကြားပြောဆိုကတုံ့လှုပ်သွားခဲ့ကြပါတယ်အမှန်တော့ရေကားထဲမှာရေတွေကိုထည့်ထားတာမဟုတ်ပဲဓာတ်စီတွေကိုထည့်ထားခြင်းဖြစ်ပါတယ်VJ ကခုနကပြောတာကြားလိုက်တယ်။ကျုပ်တို့ကမီးညွတ်မီးဆွဲတွေဆိုတာဘယ်သူလဲလို့မေးပြီးပိုက်ကိုလှည့်လိုက်တဲ့အခါအဆိုပါလူဟုတ်ဟာကြောက်လန့်ပြီးထွက်ပြေးသွားကြပါတော့တယ်။နောက်ထပ် VJ ကကျွန်တော်တို့ခေါင်းဆောင်တို့အသက်စည်းမဲ့အဖွဲ့ကဘယ်အဖွဲ့လဲလို့မေးတဲ့အခါအဆိုပါအဖွဲ့ကလည်းဝယုံသုံးကနဲ့ထွက်ပြေးကြပြန်ပါလေ။နောက်ဆုံးမှာတော့ပါတီခေါင်းဆောင်ဖြစ်တဲ့ Vander Varan ဆိုသူတယောက်သာကြံရစ်ခဲ့ရတာကြောင့်ခမားကွက်ကအရန်ယိုးနေတယ်ပြောကအထီးကယုံကိုအောင်မြင်စွာကင်တွယ်ခဲ့ပြီးတဲ့နောက်မှာတော့Inspector VJ ya social media တွေထပ်မှာနာမည်ကြီးသွားခဲ့ပြန်ပါလေ Inspector VJ ya အဲ့လိုကိစ္စတွေမှာအလွန်နာမည်ကြီးသူတယောက်ဖြစ်ပြီးဒီလိုနာမည်ကြီးနေတာကိုလည်းသူကနှစ်ချိုက်နေသူတယောက်ဖြစ်ပါလေဒါကြောင့် VJ ya သူစွမ်းဆောင်နိုင်တဲ့များကိစ္စတွေကိုသတင်းမီဒီယာတွေနဲ့ social မှာအမြဲမျှဝေခဲ့တာကြောင့်နာမည်ကြီးတဲ့ကြီးလာခဲ့ရပါတယ်နယ်သာလန်မျိုးကနိုင်ငံတကာတရားရုံးတစ်ခုမှာတော့တရားမဝင်တာတမန်ငင်းဖွားဖွယ်ရာကိစ္စတစ်ခုနဲ့တရုတ်နိုင်ငံနဲ့အိန္ဒိယနိုင်ငံတို့ဟာပြန်လည်အမှုကြားနာနေခဲ့ပြီယနေ့ကလည်းအမှုရဲ့နောက်ဆုံးနေ့ဖြစ်ပါတယ်အိန္ဒိယကတရုတ်ဟာသူတို့အပိုင်ဖြစ်တဲ့ဗရမာပူတရမြစ်မှာတရားမဝင်တာတမန်တိစောက်ထားပါတယ်လို့ဆွဆွဲပြောဆိုခဲ့တဲ့အခါတရုတ်နိုင်ငံဘက်ကတရားသူကြီးရှင်လူရင်းနဲ့အယိုးသားဆုံးကိုပြောရရင်အိန္ဒိယသားတွေကမိုးရေကိုပူဇော်ကြပါတယ်
ဒါပေမဲ့သူတို့ကဒီမိုးရေကိုမပြောင်းလဲအောင်ဘလို့ထိမ့်သိမ့်ကြရမလဲမသိကြပါဘူးဗရမာပူတရားမြေကြီးကိုကျွမ်းကျင်စွာအသုံးပြုရမယ်ဆာဘင်္ဂလားဒေ့ရှ်မြေကြီးတွေကိုစီးစင်းစီခဲ့ပါတယ်ဒါကြောင့်ကျမတို့ကဒါကိုကျွမ်းကျင်စွာအသုံးချဖို့တာတမန်တိဆောက်လိုက်တော့သူတို့အိန္ဒိယကမနာလိုဖြစ်နေခြင်းတတ်တတ်ပါပဲလို့ပြောဆိုခဲ့တဲ့ကမစ္စတာရာဒိုဆိုတဲ့ပုဂ္ဂိုလ်ကြီးတူကတရားသူကြီးမင်းခင်ဗျာဒါကတရုတ်ဘက်ကတင်ပြတဲ့တနာစရာဆွဆွဲချက်လေးပါကျွန်တော်တို့ပိုင်တဲ့ယန္တာကိုပြန်တက်ယူတာမနာလိုဝင်တူတာမဟုတ်ပါဘူးဒါကကျွန်တော်တို့ရဲ့အခွင့်အရေးပါအိန္ဒိယကရေကိုတူတော်မထိန်ထိန်တက်ဘူးလေလားကျွန်တော်တို့ကရေရင်းမြစ်တွေကိုစီမံခန့်ခွဲဖို့အစီအစဉ်သစ်တွေရှိနေပါပြီအခုချိန်ကတမိုးပေါက်တဲ့နိုင်ငံအစုံကအားလုံးရှိနေကြတဲ့အချိန်အိန္ဒိယနိုင်ငံကိုကိုစားပြုပြီးကျွန်တော်ကုမ္ပဏီရဲ့ Oasis အစီအစဉ်သစ်ကိုတင်ဆက်ရတာဂုဏ်ယူပါတယ်လို့မစ္စတာရာတူကပြောပြနေခဲ့ပါတယ်သူကဆက်ပြီးအိန္ဒိယတနိုင်ငံအတွက်ပိုင်လိုင်းတစ်ခုအိန္ဒိယရေရင်းမြစ်တွေကိုနိုင်ငံအနှံ့အပြားခွဲဝေပေးမယ်ဒေသခံနိုင်ငံအဖြစ်ဖြစ်တောအုပ်ဖြစ်ဖြစ်ချောက်တွေ့တဲ့မြေဖြစ်ဖြစ်အညီအမျှခွဲဝေပေးမယ်အိန္ဒိယဘုံပိုင်ကောင်းတစ်ခုစီကနေရေရဖို့အာမခံပါတယ်လို့သူကပြောပြခဲ့ပါတယ်ဒီ project တွေကိုလည်းအိန္ဒိယတောင်ပိုင်းဒန်စရန်တောင်တန်းတွေဘက်မှစတင်နေပါပြီလို့သူကဆိုခဲ့ပါတယ်နိုဝင်ဘာ15ရက်နေ့မှာတော့ဖြန့်ဖြူးရေးစတင်တော့ပါမယ်လို့လည်းကြေညာသွားခဲ့ပါတယ်အဆိုပါကွန်ရက်ကနေပဲနောက်3နှစ်တွင်အိန္ဒိယဒေသတော်တော်များများကိုရေရောက်သွားမယ်လို့လည်းသူကဆိုခဲ့ပါတယ်တကဘာလုံးဆိုင်ရာရေဖြန့်ဖြူးရေးလုပ်ငန်းစဉ်မှာကျွန်တော်တို့ကဥဆောင်နိုင်နေပါပြီပြီးတော့ဒါကိုလည်းကဘာကြီးကိုတင်ပေးရပါမယ်တရုတ်နိုင်ငံအပါဝင်ပေါ်ဆိုပြီးခြေပလိုက်ပြီးတရုတ်ကတိစောက်နေတဲ့တရားမဝင်တာဒမန်ကိစ္စကိုရပ်တန့်ပေးဖို့လဲတောင်းဆိုခြင်းပါလေလို့တရားသူကြီးကိုပြောပြတဲ့ကတရားသူကြီးကတရုတ်နိုင်ငံအနေနဲ့အိန္ဒိယနိုင်ငံနဲ့သဘောတူညီမှုစာချုပ်ချုပ်ဖို့အကြံပြုပါတယ်လို့ပြောဆိုရင်အမှုကိုပိတ်သိမ်းလိုက်ပါတော့တယ်အသက်အရွယ်ကြီးရင်နေပြီဖြစ်တဲ့ချီတာဆိုတဲ့လူကြီးတို့ဟာအဆိုပါသတင်းကိုကြီးနေစိတ်မသက်မသာဖြစ်နေကြရပါတယ်အဲ့ဒီအချိန်မှာပဲဖုံးတံကြီးလာတာကြောင့်သူဟာကင်မဲလုံနေတော့မယ်အတန်ကုတ်တခုဆိုတာကိုနားလဲသွားခဲ့ပြီးကုတ်တွေကိုရေးမှကတစုံတယောက်ကိုလျှို့ဝှက်စွာဆက်သွဲခဲ့ပါတယ်။ပူဟန်ရာတိုကတော့အမှုနိုင်သွားပြီ။ဒီကောင်ကအိန္ဒိယသားတွေကိုလှည့်စားနေတာ။အခုတကဘာလုံးကိုပါလှည့်စားတော့မယ်လို့ပြောလိုက်တဲ့အခါပူဟန်ဆိုသူအဖိုးကြီးကအခုငါတို့ပုံနေတာကနေထွက်လာဖို့အချိန်တန်ပြီလို့နားလဲရခတ်တဲ့စကားတခုကိုပြောပြခဲ့ပါတယ်။ပူဟန်ကအိန္ဒိယနိုင်ငံအတွက်ပိုင်လိုင်း project ကအန္တရာယ်များတယ်ဆိုတာလူတွေကမသိကြဘူး။သူတို့ကရာတိုကိုကဲတင်ရှင်လို့ထင်နေကြတယ်။ဒါကိုအဆုံးသတ်ဖို့စာရာပြန်လာမှရမယ်လို့ပိုးဟက်ကပြောတဲ့အခါချီတာဆိုတဲ့အဖိုးကြီးကမင်းသူနဲ့တွေ့ပြီးပြီလားလို့အလောကြီးမေးလိုက်ပါတယ်။ပိုးဟက်ကရှာနေတော့မယ်သူအသက်ရှင်မယ်လို့တော့ငါယုံကြည်တယ်။ချီတာကစာတာအသက်ရှင်နေမယ်ဆိုရင်တော့နိုင်ငံတော်ကိုသစ္စာဖောက်တဲ့အနီအောင်ဆင့်တတ်မှတ်တာလို့ထွက်လာလို့မဖြစ်ဘူးလို့ပြောတဲ့အခါပိုးဟက်ကသူ့ကိုပြန်ခေါ်လို့မရရင်ကျွန်တော်တို့ခိုးမှရမယ်။ကျုပ်တို့ကခိုးလို့မရဘူး။ဒါကြောင့်ကျွန်တော်ကစာတာကိုရှာမယ်ခမားကတခိုးကိုရှာပါလို့ဝိုင်းရင်စပိုင်ကြီးညောက်ကနားလေရခက်ခဲတဲ့စကားတချို့ကိုပြောနေခဲ့ကြပါတယ်။စီဝေးခမ်းမကြီးတခုထဲမှာတော့မစ္စတာရာတိုကလူတွေကရေကိုရွှေ့ပြလို့ပြောကြတယ်။အဲ့ဒါမဟုတ်တော့ဘူး။သူကရွှေ့ဖြစ်တော့မယ်။ရေဟာမြစ်ချောင်းအိမ်ရိုင်တွေဖြစ်နေရာနှံ့ကိုပြန့်နှံ့ရမယ်ဆာ။ရေတွေအားလုံးကိုပိုင်လိုင်းထဲကိုဆွဲယူလိုက်မယ်။နောက်ပိုင်းဘသူကရေဘလောက်ပဲရမယ်မရဘူးဆိုတာငါတို့ကပဲဆုံးဖြတ်ကြမယ်။ရေကဘလို့ရွှေ့ဖြစ်လာမလဲဆိုတာကြည့်ပြီးခမားတို့မှင်သက်ကုန်ကြလိမ့်မယ်။အိမ်တိုင်းမှာရေမီတာရှိနေရမယ်။တရက်စင်မီတာလို့ပေါ့။အဲ့မှာပြမယ်အဖိုးခါကရေကိုရွှေဖြစ်ပြောင်းပေးလိုက်မယ်လို့သူကပြုံးရွှင်စွာနဲ့ပြောပြနေခဲ့ပါတယ်။တကယ်တော့ရာတူကတနိုင်ငံလုံးကရေကိုတူလောင်ပြီးလူတွေကိုပတ်စံနဲ့ပြန်လဲရောင်းချဖို့ပြင်ဆင်နေတဲ့ရင်းရှင်တယောက်ဖြစ်နေတာကိုတော့လူတွေကသတိမထားမိကြပါဘူး။အိန္ဒိယရဲ့ရေရင်းမြစ်ကိုစီမံခန့်ခွဲတဲ့ကောင်းမွန်တဲ့ပညာရှင်တူဖြစ်သူကလိမ့်လဲလှည့်ပြားနေကြတာလည်းဖြစ်ပါတယ်။ရှာလီနီဆိုတဲ့ရှေ့နေမာလေးဟာအလွန်ကိုထက်မြက်သူတယောက်ဖြစ်ပြီးချောမောလှပလုံးသူလေးလည်းဖြစ်ပါတယ်။သူဟာပြည်သူဘက်ကရက်တည်ပြီးဥရေပေါင်းတဲ့ကလက်စားနေတဲ့ရဲဝင်တန်းတွေကိုလည်းအခါခွင့်ကြုံတာတရားစွဲဆိုပညာပေးနေသူတယောက်လည်းဖြစ်ပါတယ်။ Inspector VJ ကြီးကျွေနေခဲ့ရတဲ့နတ်သမီးဆိုရင်လည်းမမားပါဘူး။ဒီရက်မှာတော့ VJC ကိုရဲတချို့ရောက်ရှိလာခဲ့ကြပြီးသူတို့ကိုရှာလီနီကအင်အားသုံးလက်စားမှုခိုးမှုစတာတွေနဲ့တရားစွဲဆိုထားတာကြောင့် VJ ဟာဖြည့်ရှင်းပေးရန်အကူအညီတောင်းခံလာကြပါတယ်။ဒါကြောင့်လည်း VJ ကရှာလီနီနဲ့တွေ့ဆုံပြီးညှိနှိုင်းမှုစူးစမ်းခဲ့ပေးမယ်။ရှာလီနီကတော့နေကလုံးသမျနာမည်ကြီးဖို့ပဲငါကတော့အဲ့လိုမဟုတ်ဘူးလို့ပြောဆိုခဲ့တာကြောင့် VJ ကရှာလီနီနောက်ကိုတကောက်ကောက်လိုက်နေခဲ့ပါတယ်တကယ်တော့ VJ နဲ့ရှာလီနီကငယ်ငယ်ချင်းများဖြစ်ကြပြီး VJ ကရှာလီနီကိုငယ်ငယ်လေးကတည်းကချစ်ခဲ့တာဖြစ်ပြီးဖွင့်ပြောဖို့အချိန်ချင်းစူးစမ်းခဲ့ပေမဲ့လည်းပြောဖို့အားမရှိခဲ့ရသူတယောက်လည်းဖြစ်ပါတယ်ဒါကလည်းသူ့အကြောင်းနဲ့သူဆိုတာကိုရှာလီနီတယောက်မသိရှိခဲ့ပါဘူးတကယ်မှာတော့ VJ တို့မိသားစုပွဲလေးမှာ VJ ရဲ့အထက်ရာရှိတယောက်ကVJ ရဲ့စွမ်းဆောင်ရည်နဲ့ပတ်သက်ပြီးချီးကျူးခဲ့ကသူတို့ရဲ့အသိပညာပေးအစီအစဉ်မှာတဘာပတိခန့်ရင်ကောင်းမလားလို့အကြံပေးခဲ့ပေမဲ့ရဲမှုတူကလက်မခံခဲ့ပါဘူးအဆိုပါရဲမှုကသူကဘာကုံဆောင်တာလဲ
ူဖေကသစ္စာပေါက်လူတတ်သမားသူကိုရဲရရှိတယောက်ဖြစ်စေတာမှားတယ်လို့ငါမြင်တယ်လို့သူကဆိုခဲ့ပါတယ်သူဖေကြောင့်ကြားလိုက်ရတဲ့ VJ ဟာအတိတ်ရဲ့တန်ရာတွေပြန်ပေါ်လာခဲ့ပါတယ်သူဖေဖြစ်သူရဲ့နိုင်ငံတော်ပေါ်သစ္စာပေါက်မှုကြောင့်သူတို့သမီးသားစုလုံးဟာအရှက်ရခဲ့ပြီးအားလုံးကိုကိုကိုတတ်သိသွားခဲ့ကြပြီ VJ တယောက်သာအသက်ရှင်ကျန်ရစ်ခဲ့တာလည်းဖြစ်ပါတယ်သူကိုဥလေးဖြစ်သူရဲကြီးကကျွေးမွေးပြုစုခဲ့တာလည်းဖြစ်ပါတယ်သူဟာရဲဌာနမှာအမဲဆက်တစ်စက်မှမရှိအောင်တာဝန်ကြီးခဲ့သလို Twitter မှာလည်းတမိနာသူရဲဌာနကိုနာမည်ကြီးအောင်သူပဲလုပ်ပေးခဲ့တာဖြစ်ပေမဲ့လူတွေကသူ့ကိုမချီးမွမ်းခဲ့ပဲသူ့ဘေးရဲ့ရိတ်ဆိုးနဲ့သာအမြဲတမ်းတိုင်းတာနေခဲ့တာကြောင့် VJ ဟာအလွန်ကိုစိတ်ပြတ်နေခဲ့ပါတယ်။တရားရုံးတစ်ခုအတွင်းမှာတော့ရှင်းနေမာလီရှာလီနီယာအိန္ဒိယနိုင်ငံရေပိုင်လိုင်းစီမံကိန်းအတွက်ကန့်ကွက်လွှာတဆောင်တင်ပြီးအဆိုပါ project ကိုရပ်တန့်ဖို့တောင်းဆိုခဲ့ပေမဲ့တရားရုံးကတော့ပြည်သူတွေကတောင်းဆိုလို့စခဲ့တာဆိုတဲ့အကြောင်းပြချက်နဲ့သူမရဲ့တောင်းဆိုမှုကိုပယ်ချခဲ့ပါတယ်။အဲဒီအချိန်မှာပဲတရားရုံးတွင်းမှာရှိတဲ့ဆာမီရာတန်ချီတာထံမှ message တစ်ဆောင်ရောက်လာခဲ့ပြီ။အဆိုပါ project ကိုရပ်တန့်ဖို့အတွက်စူးနှိစရာရှိကြောင်းနဲ့သူမကိုယထာလက်မှတ်တစ်ဆောင်ပေးကယထာဘူရာမှာလူတစ်ယောက်နဲ့တွားတွေ့ရင်ညွှန်ကြားခဲ့ပါတယ်။တရက်မှာတော့ဆာမီရာဟာခွင့်ပြုချက်မရှိဘဲပြည်သူတွေနဲ့အတူဆန္ဒပြနေတယ်ဆိုတဲ့သတင်းကိုရဲတွေကရရှိသွားခဲ့တာကြောင့်လူစုခွဲရန် Inspector VJ ဟာအဆိုပါနေရာကိုစေလွှတ်ခဲ့ပါတယ်။ဆန္ဒပြပွဲမှာ VJ ချစ်ရတဲ့ရှာလီနီလည်းပါဝင်လာခဲ့ပါတယ် VJ ကဝရမ်းတစ်ခုနဲ့ဆန္ဒပြတဲ့သူတွေကိုဖမ်းဆီးတဲ့အချိန်မှာတော့ဆာမီရာရဲ့လက်မှာဒဏ်ရာတစ်ခုရှိနေတာကိုရှာလီနီကသတိပြုလိုက်ပြီးဘာဖြစ်တာလဲလို့မေးပေမဲ့ဆာမီရာကတော့တာမန်ညင်းဆိုခဲ့ပါတယ်အဲ့နောက်ရဲကိစ္စတွေပြီးလို့ရှာလီနီကိုအိမ်ပြန်လိုက်ဖို့တဲ့ VJ ကချစ်ရေးဆိုတဲ့အခါရှာလီနီကနင်ကအရင် VJ မဟုတ်တော့ဘူးနာမည်ကြီးဖို့လောက်ပဲစူးစမ်းနေတယ်လူတွေချီးမွမ်းတာခံရဖို့ဘဝကိုရှင်သန်တယ်နင်ကအတူရောင်တွေထဲမှာပဲနင်မျောနေတာပဲလို့ပြောတဲ့အခါ VJ ကဘဝမှာအမာရွတ်မရဘူးတဲ့လူတယောက်ကငါနာကျင်မှုကိုနားမလည်နိုင်ပါဘူးမင်းဆယ်တန်းဖြစ်တုန်းကသူတို့ကမင်းကိုဝင်ကွင်းလက်မှတ်ပါလားမပါဘူးလားပဲမီးခဲ့တာမဟုတ်လားငါကူကြဘာမီးလဲတီလားငါအဖေနဲ့ပတ်သက်စရာဘာမှမရှိဘူးဆိုတော့လက်မှတ်ကိုယူလာခဲ့ပါတယ် TV မှာငါရဲ့အောင်မြင်မှုတွေကိုမြင်ရတာငါအဖေရဲ့မကောင်းမှုတွေကိုစေးကြောနေရတယ်လို့ပဲမင်းကိုချစ်ရေးဆိုတာလူတွေကငါကိုကြည့်တဲ့အကြည့်မျိုးမင်းငါကိုကြည့်မှငါကြောက်တယ်ဒါကြောင့်ငါချင်းချင်းတူဝင်နေကြတာဒီနေ့တော့အဲ့ကြောက်တရားကိုကြော်ပြီးတော့လာခဲ့တယ်မင်းငါကိုနားလည်မှာပဲလို့ထင်ခဲ့တာဒါပေမဲ့မင်းနားမလည်ပါဘူးငါအဖေကြောင့်ငါဘဝမှာဆုံးရှုံးရတာတွေအရန်ကိုများတယ်အခုလဲငါဘဝအတွက်အချစ်ကိုလဲဆုံးရှုံးလိုက်ရပြီလို့ငါယူဆလိုက်ပါမယ်လို့ပြောပြီးကားပေါ်ကနေဝမ်းနည်းစွာဆင်းသွားခဲ့ပါတော့တယ်အဆိုပါညမှာပဲရဲရရှိသူဟာ VJ ထံရေးကြီးတုတ်ပြရောက်ရှိလာခဲ့ပြီးယာကြာကြီးဘာပန်ဆန္ဒပြပွဲမှာပါတဲ့လူစင်းတွေကိုတောင်းခဲ့ပါတယ်VJ ကဘာတွေရေးကြီးနေလဲလို့မေးလိုက်တဲ့အခါယာကြာကြီးဘာပန်ဟာအင်္ဂလိပ်လက်ထက်ကစောက်ခဲ့တဲ့အစာအုပ်တစ်ခုဖြစ်ပြီးမြေအောက်ခံတစ်ခုရှိကြောင်းနဲ့ရောဖွဲ့ရဲ့သတင်းချက်လက်တွေဟာအဆိုပါမြေအောက်ခံမှာရှိကြောင်းနဲ့ဆန္ဒပြတဲ့နေ့ကတစုံတစ်ယောက်ကအဆိုပါမြေအောက်ခံကိုဖွင့်ပြီးစစ်တပ်ရဲ့လျှို့ဝှက်ဖိုင်တစ်ခုဖြစ်တဲ့စာရင်းနီဖိုင်ဖိုင်ကိုခိုးယူသွားခဲ့ကြောင်းရှင်းပြခဲ့ပြီးဒါကိုခိုးတာဟာနိုင်ငံကိုသစ္စာဖောက်တာဖြစ်ပြီးအခုအဲ့ဒါကိုရှာဖို့ CBI ကနေရောအထိဝယုံသုံးကဖြစ်နေကြတယ်လို့ရှင်းပြတဲ့အခါVJ က CCTV မှတ်တမ်းကိုကြည့်မယ်လို့တဲ့ကသူတို့ကအဆိုပါနေ့မှာလိုင်းဖြတ်ဆက်အသုံးပြုခဲ့တာကြောင့် CCTV တွေကအလုံးမလုပ်ခဲ့ပါဘူး။ဒါကြောင့်သူဟာအဆိုပါနေ့ကဆန္ဒပြတဲ့ဓာတ်ပုံတွေနဲ့လူတွေကိုတေချာပြန်စစ်ဆေးကြည့်တဲ့အခါမှာတော့ဆန္ဒပြသူတွေထဲမှာခိတာပြောက်သွားခဲ့တဲ့ဆာမီရာကိုသတိထားမိသွားခဲ့ပါတယ်။ဒါကြောင့် VJ ကဆာမီရာအိမ်ကိုရောက်ရှိသွားခဲ့ပေမဲ့ဆာမီရာရဲ့သားလေးတင်မီကိုသာတွေ့ခဲ့ရပြီးတင်မီလေးကအရန်ကိုစကားတက်ပြီးညံကောင်းတဲ့ကလေးတစ်ယောက်လည်းဖြစ်ပါတယ်။ဆာမီရာကတားဖြစ်သူကိုကိတ်မုတ်ချင်းလေးပို့ပေးခဲ့ပြီးသူကတော့မနှက်မှပြန်လာမယ်လို့တီးခဲ့ရတာကြောင့် VJ ကတင်မီလေးရဲ့လက်ကခြေရာခံတဲ့နိုင်လေးကိုတွေ့သွားခဲ့ကဆာမီရာမှလည်းတခုရှိမှပဲလို့ယူဆကအဆိုပါခြေရာခံဆက်တာကိတ်မုတ်ဆိုင်ကိုတွားခဲ့တဲ့အခါမှာတော့ဆိုင်ကဝန်ထမ်းလေးရဲ့ပြောပြချက်အရဆာမီရာကိုအဆိုရစစ်ပတ်ဆိုင်ရာကလာရောက်ခေါ်ဆောင်သွားခဲ့ကြပြီးသူမဝက်ထားတဲ့ခြေရာခံနိုင်လေးကိုတော့ကိတ်မုတ်ဆိုင်ကအမိုက်ပုံးထဲမှာတွေ့ရှိခဲ့ရပါတယ်အဲ့နောက် VJ ကတင်မီလေးကိုကုသနေတဲ့ဆရာဝန်တူနဲ့တွေ့ဆုံခဲ့ပြီးဆာမီရာအကြောင်းကိုမေးမြန်းခဲ့ကအခုသူမကိုနိုင်ငံတော်သစ္စာဖောက်မှုနဲ့တရားစွဲဆိုတာကြောင့်လည်းသူ့ကိုကူညီရင်ခမားကိုပါတရားစွဲကြလိမ့်မယ်လို့ပြောပြတဲ့အခါတင်မီလေးရဲ့ဆရာဝန်ကတင်မီလေးမှာအဆုတ်ရောင်ယောဂရှိတယ်။သူနေရရင်သူ့သက်တမ်းက၄-၅နှစ်ပဲကျန်တော့တယ်။သူ့ယောဂရဲ့အဓိကအကြောင်းအရာကဘူးနဲ့ထည့်ထားတဲ့ရေတွေကဖြစ်စေတာ။ပလတ်စတစ်ဘူးတွေကဟောင်းနေဒါမှမဟုတ်နေရောင်နဲ့ထင်းဘူးမှပါတယ် BPA ကရေနဲ့ယောသွားတယ်တင်မီက BBA ရောနေတဲ့ရေကိုတောက်မိလို့ဒီယောဂါဖြစ်တာ။ဒါကြောင့်ဆာမီရာကရေတန်းဆက်ယုံတွေကရေဘူးတွေနဲ့ရေတွေကိုတန်းပတန်းစုံစမ်းစစ်ဆေးနေခဲ့ပြီးရေတန်းကုမ္ပဏီတွေကိုစန့်ကျင်တဲ့ဆန္ဒပြပွဲတွေဥဆောင်ကျင်းပနေခဲ့တာပဲဖြစ်ပါတယ်။ရေတန်းဘူးတွေရဲ့ဆိုကြို BBA ကြောင့်နှစ်စဉ်ကလေးငယ်ပေါင်း2000လောက်ဟာယောဂါဝေဒနာထိခိုက်ခံစားနေရကြောင်း
စီယာဝင်ကြီးကရှင်းပြခဲ့ပြီးဆာမီရာကကလေးတငယ်တွေအတွက်ဆန္ဒပြနေတာဖြစ်ပြီးသူဟာနိုင်ငံတော်ကိုသစ္စာဖောင်းနေတဲ့သူတယောက်မဟုတ်ကြောင်းလည်းရှင်းပြခဲ့ပါတယ်။သူကမြင့်ပြတဲ့စိတ်ထားနဲ့မိန်းကလေးတူဆိုတာကိုသိလိုက်ရတဲ့အင်စပက်တာဗီဂျေယာဆာမီရာတဲ့အလွန်ကိုစိတ်မကောင်းဖြစ်သွားခဲ့ရပြီးတင်မီလေးကိုလည်းယူနာတတ်သွားခဲ့ရပါတယ်။အဲ့ဒီချိန်မှာပဲဗီဂျေထံသတင်းစိုးတစ်ခုဝင်ရောက်လာခဲ့ပါတယ်။အဲ့ဒါကတော့ဆာမီရာကိုကမ်းခြေတစ်ခုမှာရင်းနှစ်သေဆုံးနေခဲ့တာကိုတွေ့ရှိခဲ့ရကြောင်းရဲတွေကသတင်းပို့လာခဲ့တာပဲဖြစ်ပါတယ်။ရဲဘက်ကတော့ဆာမီရာဟာအရေးကြီးတဲ့စာရွက်စာတမ်းတွေကိုခိုးသွားခဲ့ပြီးအာဏာပိုင်တွေကိုအကြက်ရိုက်စေခဲ့တာကြောင့်ရွေးချယ်စရာမရှိပဲကိုကူကူတတ်သိခဲ့တာဖြစ်တယ်လို့သတင်းထုတ်ပြန်ခဲ့ပါတယ်။သူမကဘလို့အချက်လက်တွေခိုးယူသွားတယ်ဆိုတာကိုတော့ရဲတပ်ဖွဲ့လုံခြုံရေးအတွက်သတင်းမထုတ်ပြန်ခဲ့ပါဘူး။သတင်းသမားတွေကဆာမီရာရဲ့သားလေးကိုဓားပုံတွေရိုက်နေတာကိုတွေးလိုက်ရတဲ့ဗီဂျေယာသူ့ရဲ့ငယ်ဘဝကဖြစ်ရက်တွေနဲ့နှိုင်းယှဉ်ပြီးခံစားမိခဲ့တာကြောင့်တင်မီလေးကိုကိုချင်းစာသွားခဲ့ကဆာမီရာတည်ဆုံးရတဲ့အကြောင်းကိုသိအောင်စုံစမ်းဖို့ဆုံးဖြတ်ခဲ့လိုက်ပါတော့တယ်။တင်မီလေးကကျွန်တော်တည်သွားခဲ့ရင်အမေဘာလုပ်မလဲလို့ပဲစကားတွေကိုပြောခဲ့ကြတာ။ဒါပေမဲ့အမေမရှိရင်ကျွန်တော်ဘာလုပ်ရမလဲဆိုတာကိုတော့မပြောဖြစ်ခဲ့ကြဘူးလို့ပြောတဲ့ကအင်စပက်တာဗီဂျေကများစွာစိတ်မကောင်းဖြစ်ခဲ့ရပါတယ်။တင်မီလေးကခရစ်မတ်ကျရင်အမေကအဖိုးစီခေါ်သွားဖို့လုပ်နေတာ။ပြီးတော့တားလိုမျိုးကြံခဲ့တဲ့ကလေးတွေနေမကောင်းမဖြစ်ဖို့စန်တာကလော့စီကိုစူတောင်းစာပို့ဖို့စာဆောင်ရှိတယ်လို့ပြောကစာအိတ်နီလေးတိတ်ကို VJR ထုတ်ပြလိုက်ပါတယ်။အခုအမေမရှိတော့ဘူးဆိုတော့ဦးလေးကပဲဒီစာကိုပို့ပေးလို့ရမလားလို့ VJ ကိုအကူအညီတောင်းခဲ့တဲ့အတွက် VJ ကစာတိုက်တစ်ခုကိုလိုက်ပို့ပေးပြီးစာအိတ်နီလေးကိုစာတိုက်မှာထည့်ခဲ့လိုက်ပါတယ်။အဲဒီနောက်မှာတော့တင်မီလေးကိုရဲဘက်ကလာရောက်ခေါ်ဆောင်သွားခဲ့တာကြောင့် VJ ကကလေးမှာအပြစ်မရှိကြောင်းရှင်းပြခဲ့ပေမဲ့လည်းမရခဲ့တာကြောင့်တင်မီလေးကို GPS နာရီလေးဝတ်ထားဖို့သတိပေးခဲ့ပါတယ်။ဆာမီရာကိုကူကိုတတ်တည်ရဲဆိုတဲ့မှုကင်းစစ်စစ်ချက်ကိုအင်စပက်တာ VJ ကဖတ်ရှုပြီးတဲ့နောက်မှာတော့ဆာမီရာဟာအသက်ခံခဲ့ရတယ်လို့သူကသိခဲ့ရပါတယ်။ VJ ရဲ့ဦးလေးရဲရရှိကဟုတ်ပါမလားလို့မေးတဲ့အခါ VJ ကသူ့ရဲ့ခန္ဓာကိုယ်ထဲမှာရောက်နေတဲ့ရေတွေကရေတန့်တွေပင်လယ်ကမ်းစမ်းမှာတည်တဲ့လူကဘယ်ကရေတန့်တွေသူ့ကိုယ်ထဲရောက်နေတာလဲ။ဒါဟာလောက်ချံမှုတစ်ခုပဲလို့ VJ ကဆိုခဲ့ပြီးရင်ကွဲမှတ်တမ်းမှာလဲကလိုရင်း85ရာခိုင်နှုန်းပါတဲ့ရေဆိုတဲ့မှတ်ချက်ကိုတွေ့ခဲ့ရတာကြောင့်သူမကကလိုရင်းပါတဲ့ရေတိုင်ကြီးမှာနှစ်သက်တာခံရတာဖြစ်မဲ့လို့သူကသုံးသပ်ခဲ့ပါတယ်။VJ ကလူတယောက်ကိုနှစ်သက်လို့ရတယ်ကလိုရင်းရေတိုင်ကြီးကိုကျွန်တော်တို့ဗမာရှာမလဲလို့ဦးလေးဖြစ်သူနဲ့တိုင်ပင်ကြတဲ့အခါသူတို့ဟာရေတန်းစက်ရုံတွေကိုသတိရသွားခဲ့ပြီးစတင်စုံစမ်းဖို့ဆုံးဖြတ်လိုက်ကြပါတယ် VJ ဟာရေတန်းကုမ္ပဏီတွေကိုစုံစမ်းနေခဲ့ရင်သတင်းတစ်ခုကိုရရှိခဲ့ပါတယ်ဆာမီရာရဲ့ကြိုးပမ်းမှုကြောင့်ရေတန်းကုမ္ပဏီကိုကုချိတ်ပိတ်သွားခဲ့ရတယ်ပြင်သူမတင်ခဲ့တဲ့ဗီဒီယိုတစ်ခုမှာသူကရေတန်းဘူးတွေရဲ့စိုးကျိုးနဲ့တဆိုင်သူတွေအကုန်လုံးကိုဖော်ထုတ်ခဲ့ပေမဲ့ဗီဒီယိုကရုတ်တရက်ဖြုတ်ချခံလိုက်ရပြီးဆာမီရာကလည်းနောက်တစ်ရက်မှာသိဆုံးသွားခဲ့ကြောင်းဒါဟာ Happy Draw ရေတန်းဆက်ယုံရဲ့လက်ချက်ဖြစ်နိုင်တယ်လို့သိရှိလိုက်ရတဲ့အခါ VJ နဲ့ဦးလေးဖြစ်သူဟာအဆိုပါရေတန်းဆက်ယုံကိုတိတ်ဆိတ်ဝင်ရောက်စုံစမ်းခဲ့ရမှာတော့အဆိုပါဆက်ယုံရဲ့ Chlorine can တစ်ခုအတွင်းမှာ Samira ရဲ့နဂတ်လေးတစ်ခုကိုတွေ့ရှိခဲ့ရပြီးဆက်ယုံအလုပ်သမားတူကအဲ့ညကလူလေးရဟာကောင်မလေးတစ်ယောက်ကိုဖမ်းခေါ်လာခဲ့ပြီးလူတူထပ်မံရောက်ရှိလာကကောင်မလေးကို Chlorine can ထဲမှာနှိပ်စက်ညှဉ်းပန်းခဲ့ကြတယ်သူတို့ကကောင်မလေးကို Fine တစ်ခုအကြောင်းနဲ့ Sara ဆိုတဲ့လူတစ်ယောက်အကြောင်းမေးနေတာကိုကြားခဲ့ရပြီးကောင်မလေးကစာရာကိုမသိကြောင်းညင်းဆိုခဲ့တာကြောင့်သူတို့ကတပ်ပစ်ခဲ့တာပဲလို့ပြောပြခဲ့ပါတယ်။အဲဒီနောက်မှာတော့ VJ ကရဲဘက်ကတင်းစီထားတဲ့ဆာမီရာရဲ့ laptop ကိုတိတ်ဆိတ်တွားရောက်ယူဆောင်ခဲ့ပြီး laptop ထဲကအချက်လက်တချို့ကိုစစ်ဆေးကြည့်ရမှာတော့ video file တစ်ခုမှာဆာမီရာကကျွန်မသားလေးရေတံဘူးတွေရဲ့စိုးကြောင်းနေမကောင်းဖြစ်ပြီးတဲ့နော်။ဒီကိစ္စတွေရဲ့နောက်ကြောင်းကိုကျွန်မနက်နက်နေနေလေ့လာခဲ့တဲ့အခါသိလာရတာကအနာဂတ်မှာလူတွေဟာရေရဖို့ခက်ခဲလာတော့မယ်ဆိုတာပါပဲ။ဒါဟာစိုးရင်စရာကောင်းတဲ့အန်ရဲကြီးဖြစ်လာနေတာကိုလူတွေကအမှုမဲ့အမှတ်မဲ့ဖြစ်နေကြတာပါ။အိန္ဒိယတနိုင်ငံလုံးအတွက်ပိုင်လိုင်းတစ်ခုစီမံခဲ့ရာပြည်နယ်ကြီး၃ခုရဲ့ဝင်ကြီးချုပ်တွေတပိုင်းသစ်ဆခဲ့တဲ့ဒီစနစ်ကြောင့်ရေပြဿနာဟာအဖြေတစ်ခုဖြစ်မယ်လို့သူတို့ကတွက်ဆခဲ့ကြပါတယ်။ဒါပေမဲ့ဒါဟာရေစီးပွားရေးအတွက်စတင်မှုတစ်ခုပဲဖြစ်ကြောင်းသူတို့ဟာရေလက်ချံမရှိတော့တာနဲ့ဆိုင်တွေကိုပိတ်ပစ်လိုက်မှဖြစ်ကြောင်းအဆိုပါကိစ္စမျိုးဟာကိတ်တောင်းမှဖြစ်ခဲ့ဘူးပြီးလူတွေဟာရေရဖို့အတွက်ခက်ခဲခဲ့ကြပါတယ်။ဌာနဆိုင်ရာတွေစတိုးဆိုင်တွေမှာရေရဖို့တန်းစီဆောင်ဆိုင်ကြကြပြီးကလေးငယ်တွေဟာရင်ငက်နေကြရပါတယ်။ကိတ်တောင်းမှလိုပဲကိုချာဘန်ပါနဲ့ဘိုလီးဗီးယားလူတွေကလည်းရေရင်းမြစ်တွေကျွယ်ဝပါလျက်နဲ့ရေရှားပါမှုကိုကြုံတွေ့ခဲ့ရပါတယ်။ပုဂ္ဂလိကရေကုမ္ပဏီတို့ဟာမြစ်ထဲကရေတွေကိုခတ်သွားဖို့လုပ်တဲ့လူတွေကိုတော့တနက်နေ့ပြစ်တက်ခဲ့ကြပါတယ်။လူတွေဟာဥရေရသူတို့ပိုင်ဆိုင်နဲ့ရေကိုခတ်ဖို့ကြိုးစားတာနဲ့တင်တခိုးလို့အခေါ်ခံရပါတယ်။မိုးရေကိုတော့အကန့်အသတ်ခံခဲ့ရပြီးအထီးကယုံတွေစစ်တပ်နဲ့ဖိနှိပ်မှုတွေကလူတွေကိုအများကြီးဒုက္ခရောက်စေခဲ့ပါတယ်။အဆိုပါကိစ္စတွေကဘိုလီးဗီးယားမြို့နယ်တွင်ရပ်မသွားခဲ့ပဲ
အာဂျင်တီးနာဖိလစ်ပိုင်နောက်ဆုံးကျမတို့အိန္ဒိယနိုင်ငံတွေဖြစ်တဲ့ပါကစ္စတန်ထိရောက်ရှိလာခဲ့ပါတယ်။တမိုင်းဟာတပတ်ပြန်လည်လာမှာပါပဲ။အခုကျမတို့တိုင်းပြည်မှာလည်းဖြစ်လာတော့မယ်။ရေကိုအရင်မြစ်တစ်ခုအနေနဲ့အသုံးပြုရမယ်စား။စီးပွားရေးထုတ်ကုန်တစ်ခုလိုမြင်လာကြပြီလေဖြစ်ပါတယ်။ကျမတို့ကရေကိုဝယ်သုံးရတာကျင်သားရလာကြပါပြီ။တစုံတူကကျမတို့ဒီလိုကျင်သားရလာတာကိုအခွင့်အကောင်းယူနေတာပါ။ရေတွေရှားပါလာတဲ့အခါသူတို့ကမပြန်ပြူးပဲရက်ပစ်လိုက်ကြမယ်။ဒီလိုနဲ့ရေရဲ့ဝယ်လို့ဟာမြင်လာပါလိမ့်မယ်။ဈေးတွေကလည်းမြင်လာမယ်။ရာတိုနဲ့ Oasis တို့ဟာရေတန်းကုမ္ပဏီတွေတင်မဟုတ်ပါဘူးရေမာဖီးယားတွေပါကဘာတဝမ်းမှာလူတန်းပေါင်းများစွာစနစ်တစ်ကိုတိုက်ထုတ်နေကြပါတယ်ရာတိုမတိုင်ခင်ထိကျမတို့မှာအခွင့်အရေးကောင်းမရခဲ့ကြပါဘူးလို့သူမကအဆိုပါဗီဒီယိုထဲမှာပြောဆိုခဲ့ပြီးသူ့ကိုရက်တန်ဖို့တယောက်ယောက်မှာနီးလန်းကောင်းရှိမယ်ဆိုရင်အကြံပေးကြပါဘာတွေပဲလုပ်ရလုပ်ရကျမလုပ်မှာပါလို့သူမကပြောဆိုထားခဲ့ပါတယ် VJ ဟာအဆိုပါဗီဒီယိုကိုကြည့်ပြီးတဲ့နောက်မှာတော့ရာတိုဦးဆောင်တဲ့အိန္ဒိယတနိုင်ငံလုံးတို့ပိုင်လိုင်းတစ်ခုစီမံခဲ့ရဘလောက်ထိကြောက်စရာကောင်းလဲဆိုတာကိုသဘောပေါက်သွားခဲ့ပါတယ်။တရက်မှာတော့ရှာလီနီက VJ ကိုဖုန်းဆက်ကဒီမနက်ပဲဆာမီရာရဲ့ပိုင်ဆိုင်တဲ့ပစ္စည်းအချို့ကိုလက်လွဲရခဲ့ကြောင်းနဲ့ဆာမီရာရဲ့အိမ်တွင်းက find find ကိုပြသခဲ့ပါတယ်။ဒါက1948ခုနှစ်ကရာဂျာဂျီဘာဘန်ရဲ့အသေးစိတ်အစီအစဉ်ပဲ။ဆာမီရာကရောမတ်တန်အခန်းရဲ့လျှို့ဝှက်ဝင်ပေါက်ကိုသူကဘလို့သိခဲ့တာလဲ။ဝင်ရမယ့်တော့ကိုဘသူကသူ့ကိုပြီးခဲ့တာလဲ။ရဲတွေက signal ဖမ်းဆက်သုံးမယ်ဆိုတာကိုသူကသိနေခဲ့တယ်။စာအုပ်တွေကိုဝင်ဖို့ပြတင်းပေါက်ကိုတုံးနေဆိုတာတယောက်ယောက်ကသူ့ကိုတင်ပေးခဲ့တာပဲအဲ့ကနေသူဝင်ပြီးရောမတ်တန်ကိုယူခဲ့တာပဲဒါဆိုသူ့နောက်ွယ်မှာကျိုးကင်နေတဲ့သူတော့ရှိလိမ့်မယ်လို့ရှာလီနီက VJ ကိုပြောပြနေခဲ့ပါတယ်ဆာမီရာကသူ့မှာအနေရရှိတာကိုသိရတယ်ဘသူအတွက်ကြောင့်သူစွန့်စားရတာလဲလို့ပြောတဲ့အခါ VJ ကစာတာလို့ရေးရွတ်လိုက်ပါတော့တယ်ရှာလီနီကကျမဆာမီရာရဲ့ပတ်စံအိတ်ထဲကယထားလက်မှတ်တွေအများကြီးကိုတွေ့တယ်ကျမသိတယ်လို့ဆိုရင်သူကဘရော့မှခီးမသွားဘူးလို့ပြောတဲ့အခါVJ ကသူမကခီးမသွားဘူးဆိုရင်ဘူရာယုံကတယောက်ယောက်နဲ့တွေးဖို့သွားခဲ့တာပဲလို့ပြောဆိုလိုက်ပါတယ်။ရှာလီနီကကျမတရားယုံမှာသူ့ကိုလက်မှတ်ပေးနေတဲ့ဝီချန်နဲ့လူတယောက်ကိုတွေးခဲ့တယ်လို့ပြောတဲ့အခါ VJ ကဒါဆိုရင်တော့လက်မှတ်ကသူတို့တွေးမဲ့နေရာနဲ့အချိန်မဲဖြစ်ရမယ်လို့ခန့်မှန်းလိုက်ပါတယ်။ရှာလီနီကဒီထဲကလက်မှတ်တစ်ဆောင်ကမနေ့ပြန်မနေ့၄နာရီခွဲအတွက်လက်မှတ်ပဲ။ဆာမီရာကလူတယောက်နဲ့ပုံမှန်တွေ့နေခဲ့တာပဲ။သူ့ကိုသာရှာနိုင်ငါတို့စာတာကိုခြေရခံနိုင်ပြီလို့ပြောကသူတို့နှစ်ယောက်ဟာတယောက်ကိုတယောက်ကြိလိုက်ကြပါတယ်။အဲနောက် VJ ဟာဆာမီရာရဲ့အခန်းထဲမှာကတ်ထားတဲ့ကုတ်ခုကိုမြင်လိုက်ရတဲ့အခါရဲရရှိတူပြောတယ်။သူတို့ကကုတ်အနီကိုစာအိမ်နီလို့ခေါ်ကြတာပဲလို့ဆိုတဲ့စကားကိုပြန်လဲကြားရောက်မိပြီ။တင်မီလေးစာရိုက်မှာထည့်ဖို့သူကူညီပေးခဲ့စဉ်ကထည့်လိုက်တယ်။စာအိမ်နီလီကိုလည်းသတိရသွားခဲ့ပါတယ်။ဝိုင်းရင်းစပိုင်ကြီးချီတာကပိုးဟက်ကိုဖုံးခေါ်ပြီးဆာမီရာတော့သိပြီ။ငါတို့မစ်ရှင်ကြာရှုံးပြီလို့ပြောတဲ့အခါစပိုင်ကြီးပိုးဟက်က"သူမသေသွားပြီမဲ့စာအိမ်နီကအခုထိရှိနေသေးတယ်"စုံစမ်းစစ်ဆေးရေးဌာနကရောရောဂါရောရာတူကရောအဲ့ဒါကိုမရသေးဘူးစာရာကစာအိမ်ကိုရမှဖြစ်မယ်လို့ပြောပြီးစပိုင်နီပိုဟာကမနှက်ပြန်ကြရင်ဘူရာကိုမနှက်၄နာရီခွဲရောက်အောင်တွားရမယ်လို့ပြောဆိုလိုက်ပါတယ်ချီတာကစာရာကအခုဗမာလဲလို့မေးတဲ့အခါပိုဟာကဘင်္ဂလားဒေ့ရှ်ကချီတာကိုအချင်းထောင်မှာလို့ပြောပြခဲ့ပြီးစာရာကိုအိတ်ထောင်ထဲမှာ32နှစ်ကြာပိတ်ထားခဲ့ကြတယ်စာရာဆိုတာအိန္ဒိယကမွေးထုတ်ပေးတဲ့အတော်ဆုံးအေဂျင့်ပဲသူကအန်နီယယ်ကြီးတဲ့နျူကလ িয়ার လက်နက်တခုပဲပြီးတော့စာရာကထောင်ထဲမှာအပိတ်ခံရတာမဟုတ်ဘူးသူကအာဘက်ဖြစ်နေခဲ့တာပဲသူ့ကိုထောင်ထဲကထွက်လာစေချင်တော့သူအာဘက်ဖြစ်နေတာကိုနှောက်ရက်ဖို့ပဲရှိတယ်ဒါကြောင့်စာရင်းအီသာသူ့စီရောက်သွားခဲ့ရင်ရပြီလို့ပြောပြနေခဲ့ပါတယ်ဘင်္ဂလားဒေ့ရှ်ကချီတာဂွန်အချင်းထောင်တွင်မှာတော့ထောင်သားတွေဟာအထီးကရုံးတစ်ခုကိုဖန်တီးခဲ့ပြီးထောင်ဖောက်ဖို့ကြိုးစားနေခဲ့ကြပါတယ်အချင်းဝင်တဲ့ရဲရရှိတွေဟာထောင်သားတွေကိုမထိန်သိမ်းနိုင်တော့ပဲထောင်သားတွေရဲ့အကြမ်းဖက်မှုကိုခံနေကြရစေမှာအချင်းဝင်နဲ့ရဲရရှိရဲမေတူရဲ့ပခုံးပေါ်ကကျဲတွင်ဟာထောင်သားတူရဲ့ရိုင်းနှံမှုကြောင့်အချင်းငယ်1408ကိုလွင့်ဆင်ကြသွားတဲ့အခါအဆိုပါအခန်းရဲ့တကားကြီးဟာရုတ်တရက်ပွင့်သွားခဲ့ပြီးအတွင်းကလူအိုကြီးတူဟာအပြင်ကိုတည်ငြိမ်စွာနဲ့ထွက်လာခဲ့ပါတော့တယ်။သူဟာလက်ထဲကစာအုပ်တအုပ်နဲ့စူပူတောင်းကြနေတဲ့ထောင်သားတွေကိုမြုံချီနိုင်လောက်တဲ့တိုက်ခိုက်မှုမျိုးနဲ့အလွယ်တကူတိုက်ခိုက်ခဲ့ပြီးထောင်တွင်းကအထီးကရုံးကိုတည်ငြိမ်သွားစေခဲ့ပါတယ်။အဲဒီနောက်သူဟာအချင်းဝင်နဲ့အရာရှိရဲ့ကျဲကလေးကိုပြန်ပေးလိုက်ပြီးသူ့ရဲ့အခန်း1408အတွင်းကိုတည်ငြိမ်စွာနဲ့ပဲပြန်လည်ဝင်ရောက်သွားခဲ့ပါတော့တယ်။ကျဲလေးကိုစုပ်ကင်ထားခဲ့ရင်အံ့ဩနေခဲ့တဲ့အချင်းဝင်တန်းရဲမေအရာရှိကသူကဘာလုပ်လဲလို့မေးလိုက်တဲ့အခါအချင်းဝင်တန်းအရာရှိတူကသူကထောင်ထဲမှာ32နှစ်လုံးလုံးအပိတ်ခံထားခဲ့ရတာ။သူ့နာမည်ကိုဘယ်သူမှမသိခဲ့ကြဘူး။သူ့မှာ passport ရှိခုရှိတယ်။ပြီးတော့သူကဘာသာစကား24မျိုးကိုပြောနိုင်တယ်။သူ့ကိုအချိန်ပေါင်း600လောက်စစ်မေးခဲ့ပြီ။အချိန်တိုင်းမှာဘာသာစကားအစ်စ်တစ်မျိုးနဲ့ဇလန်းအစ်စ်တစ်မျိုးကိုပြောတယ်ပြီးတော့မူသားဖော်ဆက်ကလည်းအဲ့ဓာတွေကအမှန်ပဲလို့ဖော်ပြနေတယ်လို့ပြောတဲ့အခါ
အချင်းဝင်နဲ့ရဲမေရရှိကသူကကျဲလေးတစ်ဝန်းနဲ့တောင်ထောင်တကားကိုဖွင့်နိုင်ခဲ့တာသူထွက်ပြေးမယ်ဆိုရင်ပြေးလို့ရတာပဲဘာလို့မပြေးခဲ့တာလဲသူတခုခုကိုများစောင့်နေတာလားလို့အခြားဝင်တဲ့အရာရှိတွေကိုသူ့ရဲ့အထူးအားပြောပြနေခဲ့ပါတယ်မစ္စတာရာတိုဆိုတဲ့လူကြီးတူကရုပ်ထုကြီးတစ်ခုရှိမှရနေဒီပြင်ကဘသူလဲသိလာလို့မေးလိုက်တော့တပည့်ဖြစ်သူကမသိပါဘူးဆရာလို့ဖြေတဲ့ကမစ္စတာရာတိုကသူကငါ့ရဲ့ဘိုးပဲလက်ရှိမှာတော့သူ့ရဲ့တရှိမှုကဘာမှတန်ဖိုးမရှိတော့ဘူးဘာကြောင့်လဲမင်းသိလားသူအာနာကနေမြေပိုင်ဆိုးတဲ့ပုံမှာပဲမူတည်နေလို့ပဲတကယ်တော့နေမြေဆိုတာအာနာမဟုတ်ဘူးရေကသာအာနာတရားပဲရေကိုထိမ့်ချုပ်ထားနိုင်တဲ့သူကသာကဘာကိုအုပ်ဆိုးနိုင်တယ်ငါကဒီစီမံကိန်းကိုညာရင်းချင်းဖန်တီးခဲ့တာမဟုတ်ဘူးဒါက290စာစီမံကိန်းပဲငါရဲ့စီမံကိန်းကိုဘယ်အရာကမှမဟန်တားနိုင်ဘူးလို့ပြောကဆာရာက2032နှစ်ကြာပြီးမှဘာလို့ပြန်ပေါ်လာရတာလဲအဲ့ဒီတွက်ဘသူမှတာဝန်ရှိလဲလို့သူကမေးမြန်းခဲ့ပြီမစ္စတာရာတိုကမျက်နှာပြင်ပေါ်မှာပိုးဟွက်တစ်ကောင်ကရှောက်သွားနေတယ်မင်းသွားရှာပြီးနင်းချေပြဖို့အချိန်ရောက်ပြီပြဿနာတော့မဖြစ်စေနဲ့လို့အတိတ်ပဲရှိတဲ့စကားကိုပြောလိုက်တဲ့ကတပည့်ဖြစ်သူကလည်းစပိုင်ကြီးပိုးဟက်ကိုတတ်ဖို့စတင်ပြင်ဆင်ခဲ့ပါတော့တယ်ဗီဂျင်းနဲ့ရှာလီနီတို့ဟာဘူရာယုံတစ်ခုကိုရောက်ရှိလာခဲ့ကြပြီရှာလီနီကဆာမရီယာစီကရတဲ့ယထာလက်မှတ်ကိုကင်ဆောင်ရင်သူ့ကိုလာရှာမဲ့လူတစ်ယောက်ကိုစောင့်ဆိုင်နေခဲ့ပါတယ်ဒါကိုဗီဂျင်းကတနေရာကနေစောင့်ကြည့်နေခဲ့ပြီဆာမရီယာနောက်ကွယ်ကကျိုးကင်နေတဲ့သူဟာဘသူလဲဆိုတာကိုသိကျင်နေမိခဲ့ပါတော့တယ်စပိုင်ကြီးပိုးဟာယထာလက်မှတ်ကိုကင်ဆောင်ထားတဲ့ရှာလီနီကိုတွေ့လာရပြီးစိုက်ကြည့်နေခဲ့တာကိုသတိထားမိသွားတဲ့ရှာလီနီကဗီဂျေးကိုလှမ်းသတိပေးလိုက်ပါတယ်။ဒါကိုရိပ်မိသွားတဲ့ပိုးဟာထွက်ပြေးဖို့ကြိုးစားခဲ့တာကြောင့်ဗီဂျေးဟာပိုးဟက်ကိုဖမ်းဖို့လိုက်နေခဲ့စမှာပဲ။တစုံတရာဟာပိုးဟက်ကိုသေဆုံးအောင်လှုပ်ကြံခဲ့ပါတော့တယ်။ဗီဂျေးဟာပိုးဟက်ကိုကယ်တင်ဖို့ကြိုးစားခဲ့ပေမဲ့ပိုးဟက်ရဲ့လွယ်ရည်လေးတစ်လုံးကိုသာရရှိခဲ့ပြီးစပိုင်ကြီးပိုးဟက်ကတော့သေဆုံးသွားခဲ့ပါတယ်။ဗီဂျေးဟာစပိုင်ကြီးပိုးဟက်ကိုလှုပ်ကြံသွားသူကိုဖန်စီဖို့စူးစမ်းခဲ့ပေမဲ့လူသက်သမားကတော့လွတ်မြောက်သွားခဲ့ပါတော့လေတရမှာတော့ချီတာကွန်အချင်းတော်အတွင်းကိုပို့မဲ့စာအုပ်တွေရောက်ရှိလာခဲ့ချိန်မှာတော့စာအုပ်ညီလေးတစ်လုံးလည်းပါရှိလာခဲ့ပါတယ်စာအုပ်ညီထဲမှာတော့နာမည်နဲ့တည်နေရာမပါခဲ့ပဲအထဲမှာတော့ဥတီဘွားပကြီးပုံလေးတစ်ပုံသာပါလာခဲ့တာလို့အချင်းဝန်ထမ်းတို့ကပြောပြလာခဲ့တာကြောင့်အချင်းဦးစီးအရာရှိတယောက်ကယူကြည့်လိုက်စင်ပါပဲသူကစာအုပ်ညီဘွားစိတ်ကောင်းတဲ့ကုတ်နံပါတ်တစ်ခုကိုတွေ့တဲ့အခါဘင်္ဂလားဒေ့ရှ်ထောင်အာဏာပိုင်အရာရှိကြီးဟာမျက်လုံးပြူသွားခဲ့ရပြီသူကချက်ချင်းပဲအိန္ဒိယတန်ယုံကိုအကြောင်းကြားဖို့စီခိုင်းခဲ့ပါတော့တယ်။အိန္ဒိယတန်ယုံဟာအကြောင်းကြားစာကိုရရှိခြင်းပါပဲ။ဘင်္ဂလားဒေ့ရှ်အကျဉ်းထောင်အတွင်းကထောင်သက်250ရှိတဲ့အကျဉ်းသားဆင်းကိုစစ်ကြည့်လိုက်တဲ့အခါဆာရာရဲ့အချက်အလက်တချို့ကိုတွေ့ရှိသွားခဲ့ပါတော့တယ်။ဒါကြောင့်အိန္ဒိယတန်ယုံရရှိတွေကဘင်္ဂလားဒေ့ရှ်ထောင်အာဏာပိုင်နေနဲ့ဆက်သွယ်ပြီးအကျဉ်းခံ1408မှာရှိတဲ့အကျဉ်းသားဟာအိန္ဒိယကအထူးတလဲလေ့ကျင့်ပေးထားတဲ့အန်ရရှိတဲ့အေဂျင့်တူဖြစ်ကြောင်းနဲ့သူ့ကိုထိန်းသိမ်းထားပေးဖို့နဲ့သူတို့လာရာတွေ့ဆုံပြီးဖြစ်ကြောင်းသူကိုလေစိုင်းနီကြောင့်အတိမပေးဖို့အကြောင်းကြားခဲ့ပါတယ်။အဆိုပါသတင်းဟာအိန္ဒိယတန်ယုံကမစ္စတာရာတိုရဲ့စပိုင်တချို့ကသတင်းပေးခဲ့တာကြောင့်မစ္စတာရာတိုကသူ့ကိုတတ်ခိုင်းနဲ့အမိတ်ထုတ်ပြန်ပြီးလားလို့မေးတဲ့အခါတပည့်ဖြစ်သူကမထုတ်ပြန်သေးဘူးလို့ပြောဆိုလိုက်ပါတယ်။မစ္စတာရာတိုကနိုင်ငံလုံးချုပ်ရင်အကြံပေးပုဂ္ဂိုလ်နဲ့ဆက်သွယ်ပြီးကိစ္စတချို့ကိုပြောဆိုခဲ့ပြီးတဲ့နောက်မှာတော့ဘင်္ဂလားဒေ့ရှ်အစိုးရအထက်ရာရှိတူကဘင်္ဂလားဒေ့ရှ်ထောင်အာဏာပိုင်ရာရှိကြီးတန်ဆက်သွယ်လာခဲ့ပြီးအိန္ဒိယသူတေသနာနဲ့စီစီရေးဖွဲ့ခေါင်းဆောင်ကငါတို့နဲ့အတူရှိနေတယ်ဆာရာကမင်းတို့ထိန်းချုပ်မှုအောက်မှာရှိနေတယ်လို့သတင်းရတာတဲ့သူကတည့်ရနေရများတဲ့အတွက်မလွဲနိုင်တဲ့အကွာဝေးကနေသူ့ကိုပြစ်တက်လိုက်တော့လို့အမိတ်ပေးခဲ့ပါတယ်ဆာရာကဲကဲဘူးတဲ့အချင်းဝင်တဲ့ရဲမေရရှိကနီလန်ရဆိုရင်တော့ကျမတို့ကအိန္ဒိယရောအေဂျင့်တယောက်ကိုသူတို့စီလက်လွဲပေးတင်တာရရှိတယောက်ကသူ့ကိုခေါ်ထုတ်သွားမယ်ပြောတယ်နောက်တယောက်ကတတ်ဖို့ပြောတယ်တခုခုတော့မှားနေပြီဆာရာကိုအိန္ဒိယကိုပဲလက်လွဲပေးတင်တယ်နောက်ပိုင်းသူတို့ဘာသာဆုံးပြတ်ပါစီလို့သတိပေးခဲ့ပေမယ့်ထောင်အာနာပိုင်းရရှိကြီးကတော့လက်မခံခဲ့ပဲဆာရာကိုတတ်ဖြစ်ဖို့သာစီစဉ်ခဲ့တယ်ပေါ့အချင်းဝင်နဲ့ရဲမေရရှိကသဘောမချခဲ့ပါဘူးဒါကြောင့်လဲသူမဆာရာကိုအချင်းဝင်နဲ့ရဲတွေကလက်ထိတ်ခတ်ပြီးခေါ်လာခဲ့တဲ့အခါအခြားသူများမမြင်ကုန်းဒီစိုင်းနဲ့ဥတီဘွားပုံလေးကိုဆာရာမြင်တော့ပြသခဲ့တဲ့အခါမှာတော့ဆာရာအခြေအနေတွေကိုရိတ်စားမိသွားခဲ့ပါတော့လေကဲပိဋကကြီးအိန္ဒိယရဲ့အထူးလေ့ကျင့်ပေးတာလေကြောက်စရာအကောင်းဆုံးတိုက်ခိုက်ရေးသမားအေဂျင့်ကြီးဆာရာကိုသူတို့ကတတ်ပြစ်လိုက်မှာလားဆာရာကရောလွန်လွန်နဲ့တက်လို့ရတဲ့ဖိုင်တာကြီးတယောက်လားအင်စပါတာဗီဂျင်းနဲ့ဆာရာကရောဘလို့ပတ်သက်နေတာလဲဆမီရာကရောဆာရာနဲ့ဘလို့ပတ်သက်မှုရှိနေလဲဆိုတာဇသိမ်းပိုင်းလေးမှာဆက်လက်ရှုစားအားပေးကြပါအောင်နော်နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap box channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်စကားလေးကိုအချိန်မေးကြည့်ရှုပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်